2019ခုနှစ်အတွင်းမြန်မာသင်္ဘောသားတွေအနေနဲ့လောက်ခလာစာများရှိတာတေဆုံးနာတွေအတွက်များရှိခဲ့တဲ့နှစ်နာအကြီးငွေအမေရိကန်ဒေါ်လာ2000ခွဲနီးပါးရရှိအောင်နိုင်ငံတကာသင်္ဘောသားအဖွဲ့အစည်းတွေနဲ့ပူးပေါင်းလှုပ်ဆောင်နိုင်ခဲ့တယ်လို့ Independent Federation of Myanmar Sea Forest တမကကျွန်တော်တို့တမကကရှင်းကအမှုတွေအမှုအပြည့်ကျွန်တော်လာတာမရတဲ့ဟာတွေပြီးတော့လို့ရှိရင်နေရပြောင်းခြင်းပြန်လို့မရဘူးပြီးတော့ရင်ကျွန်တော်တို့နိုင်ငံခြားပြည်နယ်မှာစိုးနေရုပ်ချင်းမရဘူးအဲ့ဒါလည်းရှိသေးတယ်ပြဿနာအဲ့ဒါမျိုးကျွန်တော်တို့လိုက်ရှင်းတာမှာအားလုံးပေါင်းအမှုပေါင်းကကျွန်တော်တို့လေယာကျော်လေယာကျော်ပါလေယာကျော်ပြီးတော့ 5 million နှစ်တော်မှ4တန်းလောက်ကျွန်တော်တို့ပြန်ပြီးတော့ပြန်တောင်းပေးနိုင်တယ်မို့နော်တမောသားတွေဒါအပြင် IFOMS တမကကဖြည့်ရှင်းပေးခဲ့တဲ့မြန်မာသင်္ဘောသားတွေနဲ့ပတ်သက်တဲ့အမှုပေါင်း200ကျော်ရှိပြီးနိုင်ငံအတူတကျဖြစ်ပွားတာမျိုးမဟုတ်ပဲအများစုကတရုတ်သင်္ဘောကတစ်ဆင့်မြောက်ကိုရီးယားသင်္ဘောပေါ်ပါသွားတဲ့မြန်မာသင်္ဘောသားတွေအစုလိုက်အပြုံလိုက်ဖမ်းဆီးခံရမှုတွေဖြစ်တယ်လို့ပြောပါတယ် သင်္ဘောသားအလုပ်ကတော့တကဘာလုံးပတ်သွားတာလေအဲ့တော့နိုင်ငံအတီတကျရေဆိုပြီးတော့ဖြစ်တာတော့မဟုတ်ဘူးပြဿနာတွေကဒါပေမဲ့အခုဒီနှစ်ပိုင်းမှာဖြစ်တာကအဲ့မြောက်ကိုရီးယားနဲ့ကုန်သွယ်မြောက်ကိုရီးယားကတော့ဖြစ်တာမဟုတ်ဘဲနဲ့တရုတ်သင်္ဘောတွေမှာလိုင်းပြီးတော့တရုတ်သင်္ဘောတွေကဟိုဘက်မှာသွားပြီးမြောက်ကိုရီးယားသင်္ဘောတွေနဲ့ဆက်ဆံလုပ်တဲ့အခါမှာယူအန်ဆက်ရှင်ပိတ်ထားတဲ
ဒီနေ့ကတော့ကာကွယ်မှုတွေနဲ့နိုင်ငံရေးအခြေအနေတွေကြောင့်အခက်အခဲတွေနှောင့်နှေးကျန်ကြတာတွေရှိနေတယ်လို့ IFOMS ကပြောပါတယ်ရှင်အများစုအနေနဲ့ကတော့ကာကွယ်မှုတွေနဲ့အခွင့်အရေးတွေပုံမှန်ရလာနိုင်လိမ့်မယ်လို့မျှော်လင့်နေကြတာပဲဖြစ်ပါတယ်ခင်ဗျာ